ကိုတေဇာဆန်းရှေ့ခုလိုမျိုးမြစ်မတရေဌာနကိုအင်တာဗျူးပေးတဲ့အတွက်အရေးဆုံးကျေးဇူးများကြီးတင်ပါတယ်လို့နော်ဟုတ်ကဲ့ပါမလို့ဟုတ်ကဲ့ဆိုတော့အခုဒီမန္တလေးကဒီစစ်အာဏာသိမ်းမှုစတင်ရေလှောက်ရှားမှုတိုင်းမှာကိုတေဇာဆန်းကိုအမတို့ကခေါင်းဆောင်တယောက်အနေနဲ့နေရာတိုင်းမှာတွေ့ရပါတယ်အထူးသဖြင့်ကတော့ဒီຫນွေဥတော်လန်ရေးကိုအစပြောခဲ့တဲ့ခေါင်းဆောင်ဆိုပြီးတော့လေလူထုကတင်စားခေါ
항상 잘 지내는 것 같아.